Welcome to Dream Big in English, Junior Reading Session. Robin Hood Story. Episode 12. So let's get started. Page number 28. The Abbot of Saint Mary. SD ka SAINT Saint 2ក Saint ရဲ့ meaning ကဘာလဲဆိုတော့သူကသူတော်စင်သူတော်ကောင်းကို Saint လို့ပြောတယ်။အဲ့ဒါ Abbot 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 က Christian ဘုန်းတော်ကြီး Christian ကျောင်းကိုအုပ်ချုပ်တဲ့တိုက်အုပ်ဘုန်းတော်ကြီးကိုကျွန်တော်တို့ Abbot လို့ခေါ်တယ်။အဲ့တော့ Saint Mary Christian ကျောင်းရဲ့တိုက်အုပ်ဘုန်းတော်ကြီး Okay. The covered wagon moved slowly into Sherwood Forest. Verb got moved, MOVED moved, subject got the covered wagon. Slowly got adverb of manner, into Sherwood Forest got adverb phrase of direction. Adverb phrase of direction. Aro covered wagon 가မြင်လဲ အမိုးပါတဲ့မြင်လဲ အဲ့တော့ဒီအမိုးပါတဲ့မြင်လဲက moved slowly into Sherwood Forest. Sherwood တတော်ကြီးထဲမှာဖြင်းညင်းစွာမောင်းနေတယ်. It was heavy and the road was full of holes. It was heavy, verb ka was, subject ka it ka the covered wagonကို refer လုပ်ထားတယ် heavy ကလေးလံတော့ကြီးမားတော့လေးလံတော့အဲ့ဒီ covered wagon ဒီအမိုးပါတဲ့ယထာလုံးကလေးလံနဲ့အကြီးပဲเนาะ site ကအကြီးပဲပြီးလို့ရှိရင်လေးလံနဲ့ယထာလုံးလို့ and the road was full of holes. Verb ka was, subject ka the road, full of holes က complement, subject verb complement. အဲ့တော့လမ်းကလည်း holes ကအပေါက်လမ်းကလည်းဂျိုင်းခွက်တွေနဲ့ပဲလမ်းကလည်းဂျိုင်းခွက်တွေနဲ့ပြည့်နှက်နေတယ်ယထာလုံးကလည်းအကြီးပဲဆိုတော့ဒီယထာလုံးကိုဖြင်းညင်းစွာမောင်းနေတယ်ဆိုတော့ holes ကိုကျွန်တော်တို့ verb အနေနဲ့လည်းသုံးလို့ရသေးတယ် verb အနေနဲ့သုံးမယ်ဆိုလို့ရှိရင်သူကအပေါက်ဖောက်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ hole ကိုကျွန်တော်တို့အပေါက်ဖောက်သည် verb အနေနဲ့သုံးလို့ရတယ်ပြီးလို့ရှိရင် hole ကို noun အနေနဲ့လည်းသုံးလို့ရတယ်အဲ့တော့ hole နဲ့ပတ်သက်ပြီးတော့ရှာဘယ်လိုသုံးလို့ရသေးလဲဆိုတော့be hold up လို့လည်းကျွန်တော်တို့သုံးလို့ရတယ်အဲ့တော့ be hold up ရဲ့ meaning ကဘာလဲဆိုတော့ to hide in a place အဲ့တော့တနည်းအားမှာကျွန်တော်တို့ပုံခိုတာကို be hold up နဲ့သုံးတယ် For example, the thieves were holed up in the mountain. The thieves were holed up in the mountain. တခိုးတွေကတောင်ထဲမှာပုန်းနေကြတယ် Robin Hood and the outlaws were holed up in the Sherwood Forest. Robin Hood and the outlaw were holed up in the Sherwood Forest. Robin Hood နဲ့နော်တောပုံကြီးတွေက Sherwood တတော်ကြီးထဲမှာပုန်းခိုနေကြတယ်အဲ့လိုမျိုးတနေရာမှာပုန်းခိုတာကိုကျွန်တော်က hold up be hold up နဲ့သုံးပြရပါတယ် The hole in the ozone layer ဆိုတဲ့ expression နောက်ဒီ usage ကဘာလဲဆိုတော့ ozone မှာပေါက်တယ်ဆိုတဲ့အဓိပ္ပာယ်ပါအဲ့တော့ ozone မှာပေါက်နေတဲ့နေရာအဲ့ဒါကိုကျွန်တော်က the hole in the ozone layer လို့ခေါ်တယ်ပြီးတော့ rabbit hole mouse hole ဆိုပြီးတော့လေတရိษံနော်တရိษံတွင်းခေါင်းအဲ့ဒီတွင်းတွေကိုလည်းကျွန်တော်တို့က hole နဲ့သုံးပြရတယ်အဲ့တော့ rabbit hole ဆိုလို့ရှိရင်ယုံတွင်း mouse hole ဆိုလို့ရှိရင်ကြွက်တွင်းအစရှိသဖြင့်ကျွန်တော်တို့တရိษံအတွင်းတရိษံခေါင်းတွေကိုလည်းကျွန်တော်တို့က hole နဲ့သုံးပြရတယ် hole နဲ့ပတ်သက်ပြီးကျွန်တော်နောက်ထပ် EDM တွေရှိသေးတယ်အဲ့တော့ EDM တွေအနေနဲ့ကကြတော့ ban a hole in your pocket အဲ့တော့ money ban a hole in your pocket ဆိုလို့ရှိရင်ဒါပတ်စံကနော်ပတ်စံကို तू ကချက်ချင်းသုံးပလိုက်တာရလာတဲ့ပတ်စံကို तू ကချက်ချင်းသုံးပလိုက်တာအဲ့တော့ကျွန်တော်တို့က money ban a hole in your pocket လို့သုံးပြရတယ် in your pocket in my pocket in her pocket in his pocket in someone's pocket အစရှိသဖြင့်ကျွန်တော်သုံးလို့ရတယ်ပေါ့နော်အဲ့တော့ for example as soon as for example, as soon as she gets paid, she goes shopping. Money bans a hole in her pocket. So as soon as she gets paid, သူမလာစားရလျင်ရရှင် she goes shopping. သူမ shopping ထွက်လိုက်တယ် Money bans a hole in her pocket. ပတ်စံနေကသူရလာတဲ့ပတ်စံနေကအကုန်ပြောင်းသွားတယ်ပြောင်းသလင်းခါသွားတယ်အဲ့ဒါကျွန်တော်တို့ကဒီ money bans a hole in your pocket in her pocket in someone's pocket နဲ့သုံးတယ်ပေါ့နော်အဲ့တော့နောက်ထပ် idiom တစ်ခုကဘာလဲဆိုတော့ dig yourself into a hole dig yourself into a hole ရဲ့ meaning ကသူကကိုယ်ဒုက္ခကိုရှာတာ
အဲ့ဒါကျွန်တော်က dig yourself into a hole နဲ့တုံးတယ် For example I told you not to go there but you dig yourself into a hole I told you not to go there အဲ့ဒီကိုမသွားဖို့ငါမင်းကိုပြောခဲ့တယ် but ဒါပေမဲ့ you dig yourself into a hole မင်းကကိုဒုက္ခကိုရှာတဲ့ကောင်သွားပြအောင်ကိုသွားလိုက်သေးတယ်အဲ့လိုအဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့နောက်ထပ် hole နဲ့ပတ်သက်တဲ့ idiom တွေကပါလဲဆိုတော့ in the hole in there actually hole in the hole ရဲ့ meaning ကပါလဲဆိုတော့အကျွေးတင်သည်အဲ့ဒါကျွန်တော် in the hole လို့ခေါ်တယ်အဲ့တော့ in the hole ကိုကျွန်တော်ဒီ money ပတ်စံပမာဏရဲ့အနောက်မှာထားပြရတယ်အဲ့တော့ $3,000 in the hole ဆိုလို့ရှိရင်ဒေါ်လာ $3,000 အကျွေးတင်တယ်$2,000 in the hole ဒေါ်လာ $2,000 အကျွေးတင်တယ်အဲ့လိုမျိုးပတ်စံငွေပမာဏရဲ့အနောက်မှာကျွန်တော် in the hole ကိုသုံးပြရတယ်သူရဲ့အဓိပ္ပာယ်ကကျွန်တော်အကျွေးတင်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် For example We are still $3,000 in the hole We are still $3,000 in the hole ငါတို့ဒေါ်လာ $3,000 အကျွေးတင်နေတယ်အဲ့တော့နောက်ထပ် idiom တွေကပါရှိသေးလဲဆိုတော့ pick holes in something pick holes in something သူရဲ့အဓိပ္ပာယ်ကပါလဲဆိုတော့အပြစ်ရှာသည်အားနည်းချက်ကိုရှာဖွေသည်အဲ့ဒါကျွန်တော်တို့က pick holes in something လို့ခေါ်တယ် For example It is easy to pick holes in his conversation It is easy to pick holes in his conversation ဒါသူပြောတဲ့စကားတွေထဲကနေပြီးတော့သူရဲ့အပြစ်ကိုရှာဖို့เนาะသူရဲ့အားနည်းချက်ကိုရှာဖို့ကလွယ်ကူပါတယ်အဲ့တော့သူပြောတဲ့စကားကိုသာနားထောင်ထားလိုက်သူရဲ့အားနည်းချက်ကိုရှာဖို့ကလွယ်လွယ်လေးပဲဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့နောက်ထပ် idiom အနေနဲ့ဘယ်လိုသုံးလို့ရသေးလဲဆိုတော့ in a hole ဆိုတာရှိသေးတယ်အခုန in the hole နဲ့မတူသူက in a hole article a ကိုသုံးထားတယ် article a ကိုသုံးထားတဲ့ meaning ကဘာလဲဆိုတော့ in a hole ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဒုက္ခတွင်းထဲမှာဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် in a difficult situation ခက်ခဲတဲ့အခြေအနေတစ်ခုထဲမှာဒုက္ခတွင်းထဲမှာဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် in the hole article the ကိုသုံးတယ်ဆိုလို့ရှိရင် in the hole သူရဲ့အဓိပ္ပာယ်ကအကျွေးတင်သည် okay နှစ်ခုကနော် article ကွဲသွားရုံနဲ့သူအဓိပ္ပာယ်ကလည်းကွဲသွားတယ် For example he had got himself in the hole he had got himself in a hole and it was going to be difficult to get out of it he had got himself into a hole and it was going to be difficult to get out of it အဲ့တော့သူကဒုက္ခတွင်းတွေကိုရောက်သွားတယ်ပြီးတော့ဒီဒုက္ခတွင်းကလည်းသူကဒီဒုက္ခတွင်းကနေထွက်ဖို့ကလည်းတော်တော်ခက်ခဲတဲ့အခြေအနေတစ်ခုဖြစ်တယ် Okay ဒါကတော့ hole နဲ့ပတ်သက်တဲ့ကျွန်တော်အသုံးနှုန်းတွေပေါ့နော်ဒါတော့ hole နဲ့ပတ်သက်တဲ့အသုံးနှုန်းတွေပေါ့နော်အဲ့တော့ the knights washed the road in front of them carefully အဲ့တော့ verb က washed subject က the knights the road က object subject verb object in front of them က adverb phrase of place carefully က adverb of manner အဲ့တော့ the knights က washed the road လမ်းကိုစောင့်ကြည့်တယ် in front of them ကဒီရထားလုံးနေရထားလုံးရှိရနေပြီးတော့ဒီ knights เนาะစစ်သားအရာရှိတွေကနေပြီးတော့သူတို့ကလမ်းကိုစောင့်ကြည့်တယ်တတိထားပြီးတော့စောင့်ကြည့်တယ် they looked for outlaws in the tree အဲ့တော့ verb က looked for subject က they က the nice ကို refer လုပ်ထားတယ် outlaws က object subject verb object သူတို့က outlaws တောပုံကြီးတွေကိုရှာဖွေနေတယ် in the trees က adverb phrase of place တောထဲမှာရှိတဲ့တစ်ပင်တွေထဲမှာပုံနေမလားဆိုတာကိုဒီစစ်သူရဲကောင်းတော့မဟုတ်ဘူးစစ်သားအရာရှိတွေကနေပြီးတော့သူတို့ကရှာဖွေနေကြတယ်We are in the middle of the forest now, said one of the knights. Said one of the knights. စစ်သားအရာရှိတယောက်ကပြောလိုက်တယ် We are in the middle of the forest now. ငါတို့အခုတစ်တောရဲ့အလယ်ကိုရောက်နေပြီ I'm sure that Robin Hood and his men will attack us soon. I'm sure သိကြပါတယ် Robin Hood and his men will attack us soon. Robin Hood နဲ့သူ့ရဲ့လူတွေကလာတိုက်မယ်ဆိုတာသိကြပါတယ်အဲ့တော့ we are in the middle of the forest မှာဒီ sentence တွေမှာကျွန်တော် middle immediately middle ကိုကျွန်တော်လေ့လာကြည့်ကြမယ်အဲ့တော့ middle ကိုကျွန်တော်တို့က noun အနေနဲ့လည်းသုံးလို့ရတယ်ပြီးလို့ရှိရင် adjective အနေနဲ့လည်းသုံးလို့ရတယ် noun အနေနဲ့သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့က in the middle of something ဒါမှမဟုတ် in the middle of
doing something in the middle of doing something ဒီပတ်တန်းနဲ့တုံးနေပေါ့နော်သူရဲ့အဓိပ္ပာယ်ကကြတော့ busy doing something တခုခုကိုလုပ်နေတာအလုပ်ရှုပ်နေတယ်တခုခုကိုလုပ်နေတော့မပြည့်ပြတ်သေးဘူးအလုပ်ရှုပ်နေတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် For example they were in the middle of dinner when I called They were in the middle of dinner when I called ငါသူတို့ကိုဖုန်းခေါ်တဲ့အချိန်မှာ they were in the middle of dinner သူတို့ညစာစားတော့မယ်ရှိသေးတယ် I'm in the middle of writing a song ငါတချင်းရေးတာမပြီးသေးဘူးเนาะတချင်းရေးနေတော့မယ်ရှိသေးတယ်တချင်းရေးတာမပြီးသေးဘူးမအားသေးဘူးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် I am in the middle of doing household chores household chores ရဲ့ meaning ကအိမ်အလုပ်တွေအိမ်မှုကိစ္စတွေကိုကျွန်တော် household chores လို့ခေါ်တယ်အဲ့ doing household chores ကအိမ်မှုကိစ္စတွေလုပ်တည်ပေါ့အဲ့တော့ I am in the middle of doing household chores အိမ်မှုကိစ္စတွေလုပ်တာမပြီးသေးဘူးเนาะအိမ်မှုကိစ္စတွေနဲ့အလုပ်များနေတယ်ဆိုတဲ့အဓိပ္ပာယ်ပါအဲ့တော့ middle ကိုကျွန်တော်က adjective အနေနဲ့သုံးလို့ရသေးတယ်အဲ့တော့ adjective အနေနဲ့သုံးမယ်ဆိုလို့ရှိရင်တော့သူကပုံမှန်တိုင်းပဲဒီ noun ရဲ့အရှိမထည့်ပြီးတော့သုံးရမှာပေါ့နော်အဲ့တော့ a middle course as a middle way သူရဲ့အဓိပ္ပာယ်ကအလယ်အလတ်လမ်းစဉ်မဇ္ဈိမပฏิပဒါအလယ်အလတ်လမ်းစဉ်ကိုကျွန်တော်တို့က middle courses middle way လို့သုံးတယ်အဲ့တော့သူ့ကိုဒီ expression အနေနဲ့ဆိုတော့ take follow steer ဒီ verb သုံးခုတည်းတစ်ခုကိုသုံးအဲ့တော့ take a middle courses ဒါမှမဟုတ် follow a middle courses take a middle course follow a middle course steer a middle course ဆိုပြီးကျွန်တော်သုံးတယ်ပေါ့နော်အဲ့တော့သူရဲ့အဓိပ္ပာယ်ကဘာလဲဆိုတော့အစွန်းနှစ်ဖက်ကိုရှောင်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ I take a middle course ငါအစွန်းနှစ်ဖက်ကိုရှောင်တယ်အလယ်အလတ်လမ်းစဉ်ကိုပဲရွေးချယ်တယ်အစွန်းနှစ်ဖက်ကိုရှောင်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်ပြီးတော့ middle age ဆိုတာရှိသေးတယ်သူရဲ့အဓိပ္ပာယ်ကတက်လက်ပိုင်းအသက်40ကနေအသက်60အထိအဲ့ဒါကျွန်တော်တို့ကတက်လက်ပိုင်းလို့ခေါ်တယ်အဲ့တော့တက်လက်ပိုင်းထဲမှာမှသူကနှစ်မျိုး꿰သွားတယ်အဲ့ဒါဘာလဲဆိုတော့ early middle age နဲ့ late middle age early middle age ကသူကအသက်45 50အဲ့ဒါကြတော့ဒါ early middle age တက်လက်ပိုင်းရဲ့အစောဆုံးအရွယ်အဲ့တော့ late middle age ကဘာလဲဆိုတော့55 60အဲ့ဒါကြတော့ late middle age လို့ခေါ်တယ်အဲ့တော့ကျွန်တော်မြန်မာလိုပြောရမယ်ဆိုလို့ရှိရင်ပထမအရွယ်ဒုတိယအရွယ်တတိယအရွယ်အမှသူက middle age ကသူကဒုတိယအရွယ်အဲ့တော့ဒုတိယအရွယ်အစောပိုင်းဒုတိယအရွယ်အနှောင်းပိုင်းအဲ့လိုမျိုးအတိတ်ပဲပေါ့နော်အဲ့တော့ middle age spread ဒါမှမဟုတ် midlife spread ဆိုတာရှိသေးတယ်အဲ့တော့သူကကျတော့ name တစ်ခုပါ term တစ်ခုပါပြောရမယ်ဆိုလို့ရှိရင် term တစ်ခုအခေါ်ဝေါ်တစ်ခုပါအဲ့တော့ဘယ်သူတွေအတွက်ခေါ်တာလဲဆိုတော့သူကအသက်ကြီးလာလို့ကျွန်တော်တို့ bite တွေရွှဲလာတယ်အဲ့တော့အဲ့လို bite ရွှဲကြီးတွေကိုကျွန်တော်တို့က middle age spread midlife spread လို့ခေါ်တယ်ပေါ့နော်အဲ့တော့ middle age spread midlife spread ဆိုတာကတက်လက်ပိုင်းရွယ်တွေသူတို့ bite ရွှဲနေတဲ့သူတွေကိုကျွန်တော်တို့ကခေါ်တဲ့အခေါ်ဝေါ်တစ်ခုဖြစ်ပါတယ်နောက်ပြီးတော့ mid bro low bro high bro ဆိုတာရှိသေးတယ်အဲ့တော့ mid bro ရဲ့အဓိပ္ပာယ်ကအလယ်အလတ်အဆင့်တန်းရှိသော okay အလယ်အလတ်အဆင့်တန်းရှိသောအဲ့ဒါကျွန်တော်တို့က mid bro လို့ခေါ်တယ်ဆိုတော့ mid bro art ဆိုတော့အလယ်အလတ်အဆင့်တန်းရှိသောအရေးချင်းကအရင်လဲမမြင်လို့ဘူးအရင်လဲမနှိမ့်လို့ဘူးအဲ့ဒါကျွန်တော်အလယ်အလတ်အဆင့်တန်းရှိသော mid bro လို့ခေါ်တယ်ပေါ့နော်အဲ့တော့ mid bro art အလယ်အလတ်အဆင့်တန်းရှိတဲ့အမှုပညာ mid bro music အလယ်အလတ်အဆင့်တန်းရှိတဲ့သချင်းတွေ mid bro literature အလယ်အလတ်အဆင့်တန်းရှိတဲ့စာပေတွေ mid bro newspaper အလယ်အလတ်အဆင့်တန်းရှိတဲ့သတင်းစာတွေအဲ့ဒါကျွန်တော်တို့က mid bro လို့ခေါ်တယ်အဲ့တော့ low bro ကကြတော့အဆင့်နှိမ့်တော့အရေးအချင်းနှိမ့်တော့အရေးချင်းမရှိတော့အဲ့ဒါကျွန်တော်က low bro လို့ခေါ်တယ်အဲ့တော့ low bro ရဲ့နောက်မှာလည်းကျွန်တော်တို့ noun တွေထည့်ပြရတယ် low bro book เนาะအဆင့်တန်းမရှိအရေးချင်းမရှိတဲ့စာအုပ်စာပေတွေပြီးလို့ရှိရင် low bro music အဆင့်တန်းမရှိတဲ့သချင်းတွေ low bro newspaper အစင်တမ်းမရှိတဲ့အရေးချင်းမရှိတဲ့သတင်းစာတွေเนาะသတင်းမမှန်ဘူးပေါ့သတင်းတွေကပောက်ကရတွေရေးထားတယ်အဲ့ဒါကျွန်တော်က low bro newspaper အဲ့လိုသုံးလို့ရတယ်ပေါ့နော် low bro newspaper low bro media အစားရှိဖြင့်ကျွန်တော်သုံးလို့ရတယ်ပြီးတော့ high bro ကကျတော့သူကအရေးချင်းပြေဝတော့အဆင့်မြင့်တော့ဟုတ်ပြီနော် quality အရန်ကောင်းတယ်အရေးချင်းအရန်ပြေဝတယ်အဲ့ဒါကျွန်တော်က high bro လို့သုံးတယ် for example high bro literature အရေးချင်းပြေဝတယ်တကယ်တမ်းဘ ഹു တုတအရန်ကြွယ်ဝတဲ့စာအုပ်စာပေတွေအဲ့ဒါကျွန်တော်က high bro book high bro literature
အဲ့လိုသုံးတယ် highbrow newspaper ဆိုလို့ရှိရင်လည်းဒီသတင်းကအရန်တိကျတယ်အရန်မှန်ကန်တယ်ပြီးလို့ရှိရင်သတင်းအရေးသားကလည်းအရန်ကောင်းမွန်တယ်အဲ့ဒါကျွန်တော်တို့က highbrow newspaper လို့ခေါ်တယ်ပေါ့နော် alright so ဒါကကြတော့ကျွန်တော်တို့ middle နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သုံးတဲ့အသုံးလုံးနေဆိုတော့ we are in the middle of the forest now ငါတို့အခုတစ်တော်ရဲ့အလယ်ကိုရောက်နေပြီ I'm sure that Robin Hood and his men will attack us soon I'm sure တေချာပါတယ် Robin Hood နဲ့သူ့ရဲ့လူတွေကငါတို့ကိုလာတိုက်ခိုက်တော့မယ် soon ကမကြမီလာတိုက်ခိုက်တော့မယ်ဆိုတာတေချာပါတယ် Don't worry ဒါမဲ့လည်းမပူပါနဲ့ The sheriff and his men are coming from Nottingham sheriff နဲ့သူ့ရဲ့လူတွေက Nottingham မြို့ကနေလာနေကြပြီ And we will catch the outlaws when they attacked us and we will kill them all we will catch the outlaws when they attacked us we will catch the outlaws when they attacked us သူတို့ငါတို့ကိုတိုက်ခိုက်တဲ့ချိန်မှာငါတို့ကဖမ်းကြမယ်ကြောင်ပိတ်ပြီးတော့ဖမ်းမယ် sheriff ကလည်းလာနေပြီ sheriff နဲ့သူ့ရဲ့လူတွေကလည်းအင်အားလည်းတောင့်တင်နေဆိုတော့ငါတို့အင်အားတောင့်တင်တဲ့သူတွေနဲ့သူတို့ outlaws တွေကိုကြောင်ပိတ်ပြီးတော့ဖမ်းကြမယ်ပြီးတော့ we will kill them all သူတို့တွေအကုန်လုံးငါတို့တပ်ပစ်ကြမယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် Suddenly, an arrow flew out of the forest. Verb ka flew subject ka an arrow. Suddenly, ရုတ်တရက်ဆိုသလိုဆိုတော့ out of the forest က adverb phrase of direction. အဲ့တော့ရုတ်တရက်ဆိုသလိုဒီမြားတစ်စင်းကနော်ပြန်ထွက်လာတယ် out of the forest တတော်တရနေပြီးတော့မြားတစ်စင်းကနော်မြားတစ်စင်းကပြန်ထွက်လာတယ်ဆိုတော့မြားနဲ့တယောက်ကပြစ်လိုက်တယ်ပေါ့အဲ့တော့ flew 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 က fly fly ရဲ့ verb 1 fly ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ပြန်တန်းသည်ဆိုတဲ့အဓိပ္ပာယ် fly ကိုအနောက်အနေနဲ့လည်းသုံးလို့ရတယ်အဲ့တော့ fly ကိုအနောက်အနေနဲ့သုံးမယ်ဆိုလို့ရှိရင်သူကရင်ကောင်းဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ရင်ကောင်းတွေကိုကျွန်တော်တို့က fly နဲ့သုံးတယ်ပြီးတော့ butterfly beauty က fly butterfly ဆိုလို့ရှိရင်သူကလိပ်ပြာနော် fly ကို verb နဲ့သုံးမယ်ဆိုလို့ရှိရင်ကျွန်တော်ပြန်တန်းသည်အဲ့လိုသုံးလို့ရတယ်ဆိုတော့ fly from somewhere to somewhere ဆိုလို့ရှိရင်တနေရာမှတနေရာသို့လေယာဉ်ပြန်ဖြင့်ခရီးသွားသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် to travel in an aircraft or to travel in an spacecraft လေယာဉ်ပြန်နဲ့ဒါမှမဟုတ်လို့ရှိရင်အာကာသလေယာဉ်နဲ့ခရီးသွားတာအဲ့ဒါကိုကျွန်တော်တို့က fly နဲ့သုံးတယ် For example they were on a plane flying from London to New York London ကနေ New York သို့ခရီးသွားပြန်တမ်းမဲ့လေယာဉ်ပေါ်မှာသူတို့ရောက်နေခဲ့တယ် I'm flying from Yangon to Mandalay tomorrow ဆိုတော့ I'm flying from Yangon to Mandalay tomorrow မနေ့ပြန်ငါဒီရန်ကုန်ကနေမန္တလေးသို့လေယာဉ်ပြန်နဲ့ခရီးသွားမယ် I have to fly to Hong Kong to attend the meeting on time ဆိုတော့ to attend the meeting on time အစည်းအဝေးကိုအချိန်မီတက်ရောက်နိုင်ရန်အတွက်ဟောင်ကောင်သို့လေယာဉ်ပြန်နဲ့သွားရလိမ့်မယ်လေယာဉ်ပြန်နဲ့သွားမှရမယ်အဲ့လိုမျိုးကျွန်တော်တို့ကလေယာဉ်ပြန်နဲ့ခရီးသွားသည်ကိုကျွန်တော်တို့ fly from somewhere to somewhere နဲ့သုံးတယ်ပေါ့နော်အဲ့တော့ fly နဲ့ပတ်သက်ပြီးတော့နောက်ထပ် idiom တစ်ခုကပါလဲဆိုတော့as the crow flies ဒါတော့ idiom ပေါ့နော်သူရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ in a straight line တက်သွားမယ်ဆိုလို့ရှိရင်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် For example the villagers are no more than a mile apart as the crow flies the villagers are no more than a mile apart as the crow flies အဲ့တော့တက်သွားမယ်ဆိုလို့ရှိရင်ဒီတရွာနဲ့တရွာကကျွန်တော်တို့တမိုင်ချက်ပို့ပြီးတော့မဝေးပါဘူးအဲ့တော့ကွေးကောက်ပြီးသွားနေရလို့လမ်းနေအတိုင်းကွေးကောက်ပြီးသွားနေရတယ်အဲ့တော့တက်မသွားရတဲ့အတွက်ကြောင့်လမ်းအများကြီးလျှောက်ရတယ်တမိုင်ထပ်ပို့ပြီးတော့လမ်းလျှောက်ရတယ်ဒါပေမဲ့တက်သွားမယ်ဆိုလို့ရှိရင်ဒီရွာတွေကနော်တရွာနဲ့တရွာတမိုင်ထပ်ပို့ပြီးတော့မဝေးပါဘူးအဲ့တော့ fly high ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ to be successful အောင်မြင်သည် okay အဲ့တော့ this Korean drama series have been flying high recently. This Korean drama series have been flying high recently. The Korea drama က Korea ဇာတ်လမ်းတွေက have been flying high recently. အခုတလုံးမှာအရန်ကိုအောင်မြင်နေတယ်။အဲ့တော့ fly in the face of something ဆိုတဲ့ expression တခုရှိသေးတယ်။ fly in the face of something. အဲ့တော့ fly in the face of something ရဲ့ meaning ကဆန့်ကျင်ဘက်ဖြစ်သည်။ဒီ something တစ်စုံတစ်ခုနဲ့ဆန့်ကျင်ဘက်ဖြစ်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ For example her resolution is flying in the face of her opponents. Her resolution is flying in the face of her opponents. ဒါသူမရဲ့ဆုံးဖြတ်ချက်တွေကသူမရဲ့ပြိုင်ဖက်တွေနဲ့
ကွဲလွဲနေတယ်သူမရဲ့ပြိုင်ဖက်တွေကတစ်မျိုးဆုံးဖြတ်ချက်ချတယ်သူမကတော့သူမရဲ့ပြိုင်ဖက်တွေနဲ့မတူအောင်ထူးခြားအောင်ကွဲလွဲအောင်ကိုဆုံးဖြတ်ချက်တစ်မျိုးချလိုက်တယ်အဲ့ဒါကျွန်တော် is flying in the face of တုံးတယ် such a proposal is flying in the face of common sense such a proposal is flying in the face of common sense common sense ရဲ့ meaning ကcommon sense ရဲ့ meaning ကဒါကြောင်းကျိုးစီလျော်တတ်တယ်ညံအဲ့ဒါကျွန်တော် common sense လို့ခေါ်ရပေါ့နော်အဲ့တော့ such a proposal ကကျွန်တော်တောင်းဆိုတာဒီလိုမျိုးတောင်းဆိုချက်တွေက is flying in the face of common sense တကယ်တမ်းဖြစ်နိုင်တာတွေနဲ့ကွဲလွဲနေတယ်တကယ်တမ်းဖြစ်နိုင်တာတွေနဲ့ဆန့်ကျင်ဘက်ဖြစ်နေတယ် I am totally flying in the face of this plan I am totally flying in the face of this plan ဒီအစီအစဉ်နဲ့ငါလုံးဝသဘောမတူငါလုံးဝဆန့်ကျင်တယ် Okay အဲ့တော့ flying ကိုနောက်ထပ်ကျွန်တော်တို့ဘယ်လိုသုံးလို့ရသေးလဲဆိုတော့ idiom အနေနဲ့ပေါ့နော် pigs might fly ဒါမှမဟုတ် one pigs fly ဆိုပြီးတော့သုံးလို့ရတယ်အဲ့တော့သူ့ကိုမြန်မာလိုကျွန်တော်တို့မြန်မာမှာလည်းဒီလိုမျိုး expression တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကြည်ပွေးအတက်ပေါက်တဲ့အခါเนาะအဲ့ဒီ expression ကြားဘူးလားတော့မသိဘူးကြည်ပွေးအတက်ပေါက်တဲ့အခါဆိုတော့ကြည်ပွေးကဒါငရုတ်သီးထောင်းတဲ့ကြည်ငရုတ်သီးထောင်းတဲ့ကြည်ပွေးငရုတ်ဆောင်ကြည်ပွေးအဲ့ဒီကြည်ပွေးကတစ်သားနဲ့လှုပ်ထားတယ်ဆိုတော့ဒီတစ်သားကနော်အတက်ပေါက်တဲ့ခါဆိုတော့ဒီတစ်သားကနေအပင်ပြန်ပေါက်လာတဲ့ခါအဲ့တော့တီနေရဲ့နော်တီွားတဲ့တစ်သားတော့တစ်သားနော်တစ်ကိုင်း6ကနေပြီးတော့ကျွန်တော်အတက်ပြန်ပေါက်တယ်ဆိုတော့မဖြစ်နိုင်ဘူးပေါ့အဲ့တော့သူ့ရဲ့အဓိပ္ပာယ်ကလည်းဒါ pit mic fly ရဲ့အဓိပ္ပာယ်ကလည်း what ဒီပြန်တဲ့အခါ one pigs fly what ဒီပြန်တဲ့အခါဆိုတော့ what မှာအတောင်ပမာမရှိတာဘယ်လိုပြန်နိုင်မှာလဲအဲ့တော့မဖြစ်နိုင်တဲ့အခါလို့သူကပြောချင်တဲ့အဓိပ္ပာယ်ဖြစ်ပါတယ် For example she is trying to go skiing and pit mics fly She is trying to go skiing and pigs might fly. သူမ skiing ဆိုတာဒါနှင်းလျှောစီးဖို့သွားတာတောင်တွေမှာနှင်းလျှောစီးဖို့သွားတာအဲ့ဒါကျွန်တော် skiing လို့ပြောတယ်အဲ့တော့သူမကနှင်းလျှောစီးဖို့သွားလိမ့်မယ်ဒါတော့မဖြစ်နိုင်ပါဘူးအဲ့လိုမျိုးအဲ့တော့ကြည်ပွေးအတက်ပေါက်တဲ့အချိန်မှာပဲသူမနှင်းလျှောစီးဖို့သွားလိမ့်မယ်အဲ့လိုမျိုးအဲ့တော့ she will pass the exam one pigs fly she will pass the exam one pigs fly or she will pass the exam သူမစာမေးပွဲအောင်လိမ့်မယ် one pigs fly နော်ကြည်ပွေးအတက်ပေါက်တဲ့အချိန်မှာသူမစာမေးပွဲအောင်လိမ့်မယ်ဆိုတော့သူမစာမေးပွဲအောင်မှာမဖြစ်နိုင်ဘူးဆိုတဲ့အတိတ်ပဲပေါ့နော်အဲ့တော့နောက်တဲ့ expression ကကျွန်တော် time flies ဆိုတဲ့ expression တခုရှိတယ်အဲ့ဒါဘာလဲဆိုတော့အချိန်ကုန်တာကျွန်တော် time flies လို့သုံးတယ်ဆိုတော့ how time flies ဟာအချိန်ကြီးကလည်းကုန်လိုက်တာ I've got to go now ငါခုသွားရတော့မယ်အချိန်ကြီးကလည်းကုန်လိုက်တာအဲ့လိုအဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ဒါကတော့ fly နဲ့ပတ်သက်တဲ့ကျွန်တော်တို့အသုံးအနှုန်းတွေပေါ့နော်နောက်တဲ့ sentence တခုက it hit one of the knights in the chest အဲ့တော့ it က arrow ကို refer လုပ်ထားတယ်အဲ့တော့ verb က hit subject က it one of the knights က object in the chest က adverb phrase of please အဲ့တော့ knights စစ်မှုထမ်းအရာရှိရဲ့ရင်ဘတ်ကိုတွားပြီးတော့ဒီမြားကလာမှန်တယ် The knight was not hurt because he was wearing armor under his brown monk's clothes အဲ့တော့ verb က was not subject က the knight hurt က complement subject verb complement because he was wearing armor under his brown monk's clothes အဲ့တော့ because ဆိုတဲ့ conjunction ပါတယ် he ဆိုတဲ့ subject ပါတယ် was ဆိုတဲ့ verb ပါတယ် conjunction ရဲ့ subject ရဲ့ verb ဖြစ်ပါတယ်အဲ့အတွက်ကြောင့်သူက clause because he was wearing armor under his brown monk's clothes ဒီကြီးကကျွန်တော် clause ပဲဖြစ်ပါတယ်သူကဘာ clause လဲဆိုတော့ adverb clause of reason အကြောင်းပြချက်ကိုဖော်ပြထားတဲ့ adverb clause ပဲဖြစ်ပါတယ်အဲ့တော့ဒီ night နောက်စစ်မှုထမ်းအရာရှိတွေကသူတို့ကဖုံးကြီးဟန်ဆောင်ထားကြတယ် Robin Hood ကိုဖမ်းမှုအတွက်သူတို့ကဖုံးကြီးဟန်ဆောင်ပြီးတော့ဒီတောထဲကနေဖျက်ချောက်ကြတယ်ပေါ့နော်အဲ့အတွက်ကြောင့်သူတို့ကဒီဖုံးကြီးဝတ်စုံတွေကို Christian ဖုံးတော်ကြီးဝတ်စုံတွေကိုဝတ်ထားကြတယ်အဲ့တော့အဲ့ဒီ Christian ဖုံးတော်ကြီးဝတ်စုံရဲ့အောက်မှာ armor တန်ချက်ကဝတ်စုံပါတယ်အဲ့အတွက်ကြောင့်ဒီ the knight was not hurt ဒီစစ်မှုထမ်းအရာရှိကဒဏ်ရာမရလိုက်ဘူးမြားမှန်ပေမဲ့လည်းဒဏ်ရာမရလိုက်ဘူးဘာလို့လဲဆိုတော့ဒီသူ့ရဲ့ဖုံးကြီးဝတ်စုံအောက်မှာတန်ချက်ကဝတ်စုံရှိနေတဲ့အတွက်ကြောင့်မှဖြစ်ပါတယ်
then ထိုနောက်မှာတော့ a tall man stepped into the road verb က stepped subject က a tall man into the road က adverb phrase of direction ကိုဖော်ပြထားတယ်အဲ့တော့အရက်ရှိရှိနဲ့ထောင်ထောင်မောင်းမောင်းလူတစ်ယောက်က stepped into the road land နော် land ပေါ်ကိုထွက်လာတယ် stop right there အဲ့ဒီမှာရပ်လိုက် the tall man shouted အဲ့ဒီလူကအော်ပြောလိုက်တယ် I'm Robin Hood ငါ Robin Hood ပဲ all people passing through Sherwood Forest must pay me a tax အဲ့တော့ verb ပိုင်းကြည့်ရဆိုလို့ရှိရင်ချင်းတော့ကြောင့်လျက်နဲ့ဘာသာပြန်ရမယ်ဆိုတော့ဒီ sentence ထဲမှာကျွန်တော်တို့ကဒေါ်လို့ဘာသာပြန်ရမယ်အဲ့တော့ passing through Sherwood Forest Sherwood တော်ကြီးကိုဖြတ်လာတော့ဘယ်သူမဆိုเนาะ Sherwood တော်ကြီးကိုဖြတ်လာတော့လူတွေအကုန်လုံးက must pay me a tax ငါ့ကိုအခွန်ပေးရမယ်ငါစီမှာအခွန်ဆောင်ရမယ်ဆိုပြီးတော့ပြောလိုက်တယ် immediately ရုပ်ပြဆိုသူတို့ပဲ the covers of the wagon opened and men armed with crossbows jumped out verb က the covers of the wagon opened verb က opened subject က the covers of the wagon အဲ့တော့ wagon ကဒီမြင်းလှဲရဲ့ cover ဆိုတော့မြင်းလှဲရဲ့အမိုးကပွင့်လာပြီးတော့ man armed with crossbows jumped out verb က jumped out subject က man armed with crossbows ဒူးလေး crossbow ကဒူးလေးကင်ထားတဲ့လူတွေထွက်လာတယ် jumped out ဆိုတော့ခုန်ပြီးတော့ထွက်လာကြတယ်အဲ့တော့ဒီမှာ covers of the wagon ကဒီ wagon ရဲ့ရထလုံးရဲ့ cover ကိုကျွန်တော်ပြောတာပါအဲ့တော့ cover ကျွန်တော် verb အနေနဲ့လည်းသုံးလို့ရသေးတယ် cover ကို verb အနေနဲ့သုံးလို့ရတယ် cover ကို noun အနေနဲ့သုံးလို့ရတယ် verb အနေနဲ့သုံးလို့ရတယ် noun အနေနဲ့သုံးမှဆိုလို့ရှိရင်တော့အခုနပုံစံမျိုးဆိုတော့အကာရာတို့အကာတွေအဲ့တော့ကျွန်တော်တို့က cover လို့သုံးတယ် verb အနေနဲ့သုံးမှဆိုလို့ရှိရင်ကျွန်တော်တို့က to hide ဒါမှမဟုတ်လို့ရှိရင် to protect တစုံတစ်ခုကနေကျွန်တော်တို့ဖုံးအုပ်တာတစုံတစ်ခုကနေကာကွယ်တာကိုကျွန်တော်တို့က cover နဲ့သုံးတယ်ပေါ့နော်အဲ့တော့ she covers the dustbin with the lid ဆိုတော့ with the lid ကအဖုံးပေါ့နော်အဖုံးနဲ့ဒီအမိုက်ပုံးကိုဖုံးလိုက်တယ်နောက်တစ်ခုက he loved to cover his nervousness အဲ့တော့ he loved သူကရှိတယ် to cover his nervousness ဒါသူကစိတ်လှုပ်ရှားနေတာကိုဖုံးဖိဖို့ရန်အတွက်သူကရည်လိုက်တယ်စိတ်လှုပ်ရှားနေတာဘယ်သူမှမသိအောင်အတွက်သူကဖုံးဖိဖို့ရန်အတွက်ရည်လိုက်တယ်အဲ့လိုမျိုး to cover to hide to protect ဆိုတဲ့အဓိပ္ပာယ်နဲ့ပြောချင်တဲ့အခါမှာလည်းကျွန်တော် cover ကိုသုံးပြရတယ်နောက်ပြီးတော့ many ပတ်စံနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ provide for something တစုံတစ်ခုကိုထောက်ပံ့တယ်ပတ်စံထောက်ပံ့တယ်ဆိုပြီးပြောချင်တဲ့အခါမှာလည်းဒီ cover သုံးပြရတယ် for example man give me 1000 chats man give me 1000 chats အမေကကျွန်တော်ကိုဒါငွေ1000ပေးလိုက်တယ် it covered only my lunchဆိုတော့ဒီငွေ1000က covered only my lunch ငါရဲ့နေ့လည်စာဖို့ပဲကာမိတယ်အဲ့လိုမျိုးကာမိတယ်ဆိုပြီးပြောချင်တဲ့အခါမှာလည်း cover သုံးတယ်ပေါ့နော်နောက်ထပ် example တစ်ခု if you do not have a part-time job your parents will have to cover your tuition fees so if you do not have a part-time job မြအချိန်ပိုင်းအလုပ်မလုပ်ဘူးဆိုလို့ရှိရင် your parents will have to cover your tuition fees cover က provide for something so provide for something ဆိုတော့ your parents will have to cover your tuition fee မင်းရဲ့မိဘတွေကမင်း tuition ဖို့ကိုထောက်ပံ့ရလိမ့်မယ်မင်းရဲ့ကျောင်းစရိတ်ကိုထောက်ပံ့ရလိမ့်မယ်နောက်ပြီးတော့ကျွန်တော် cover ကိုကျွန်တော် distance အကွာအဝေးနဲ့ပတ်သက်ပြီးပြောချင်တဲ့အခါမှာလည်းသုံးရတယ်ဆိုတော့အကွာအဝေးနဲ့ပတ်သက်ပြီးတော့ဘယ်လိုပြောမှလဲဆိုတော့သူက by sunset နော်နေဝင်တဲ့အချိန်ရောက်လို့ရှိရင် we had covered 30 miles နေဝင်တဲ့အချိန်ရောက်လို့ရှိရင်ငါတို့ mile 30 mile 30လောက်ခရီးပေါက်နေပြီအဲ့လိုမျိုးခရီးပေါက်နေပြီဆိုပြီးပြောချင်တဲ့အခါမှာလည်းကျွန်တော်ဒီ cover ကိုသုံးတယ်ပေါ့နော်နောက်ထပ် example က they walked for a long time and covered a good deal of ground they walked for a long time and covered a good deal of ground ဆိုတော့သူတို့လမ်းလျှောက်တာအချိန်ကြာကြီးလမ်းလျှောက်ခဲ့တယ်ပြီးတော့ covered a good deal of ground ပြီးတော့ခရီးတော်တော်ပေါက်ရောက်ခဲ့တယ်အချိန်ကြာကြီးလမ်းလျှောက်ခဲ့တယ်ခရီးတော်တော်ပေါက်ရောက်ခဲ့တယ်အဲ့လိုမျိုးခရီးပေါက်ရောက်တယ်ဆိုပြီးပြောချင်တဲ့အခါမှာလည်းကျွန်တော်ဒီ cover ကိုသုံးတယ်နောက်ပြီးတော့ cover yourself against something ဆိုတာရှိနေတယ်အဲ့သူရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ဒါကိုယ့်ရဲ့အမှားကိုကိုယ့်ရဲ့အပြစ်ကိုဖုံးအုပ်တာအဲ့လိုမျိုးတစုံတစ်ခုကနေပြီးတော့ကျွန်တော် cover ယူတာအဲ့လိုအဓိပ္ပာယ်ဖြစ်ပါတယ် for example one reason he does household chores is to cover himself against scolding of his mom for playing game too much
one reason အကြောင်းပြချက်တစ်ခု he does household chores to အိမ်မှုကိစ္စတွေလုပ်တဲ့အကြောင်းရင်းတစ်ခုက is to cover himself against scolding of his mom သူ့အမေဆူမာကို cover နော် cover ယူတဲ့သဘောမျိုးအနေနဲ့သူကဒီအိမ်မှုကိစ္စတွေလုပ်တာပါဆိုတော့ for playing game too much နော်သူကဒီ game တွေအများကြီးဆိုတဲ့အတွက်ကြောင့်သူ့အမေဆူမာကိုဒီ cover လုပ်တဲ့အနေနဲ့နော် cover ယူတဲ့အနေနဲ့သူက household chores အိမ်မှုကိစ္စတွေလုပ်ပါတယ်အဲ့ဒီအဓိပ္ပာယ်ဖြစ်ပါတယ်အော်ဒါ cover နဲ့ပတ်သက်တဲ့ usage ပေါ့နော် okay အဲ့တော့ the knights pulled out their swords and one of them blew a haunting horn verb က pulled out subject က the knights their swords က object subject verb object အဲ့တော့စစ်မှုထမ်းအရာရှိတွေကသူတို့က pulled out their swords သူတို့ရဲ့ဓာတ်တွေကိုထုတ်လိုက်ကြတယ် and one of them blew a haunting horn ပြီးတော့ one of them သူတို့ရဲ့တယောက်က blew a haunting horn blew a haunting horn ဆိုတော့ဒီနော်လေမုတ်တူရီယာအချက်ပေးတဲ့လေမုတ်တူရီယာကိုမှုတ်လိုက်ကြတယ်အချက်ပေးတဲ့လေမုတ်တူရီယာကိုသူတို့ရဲ့တယောက်ကမှုတ်လိုက်တယ် another horn answered from further up the road အဲ့တော့တခြား horn တစ်ခုကလည်းအကြောင်းပြန်တယ် from further up the road from further up the road လမ်းရဲ့တခြားအဝေးတနေရာနေပြီးတော့နောက်ထပ် horn တစ်ခုနောက်ထပ်ဒီလေမုတ်တူရီယာတစ်ခုကအကြောင်းပြန်လာတယ် so the sheriff's men were coming sheriff ရဲ့လူတွေကလည်းလာနေကြပြီဆိုတဲ့အဓိပ္ပာယ်ပေါ့နော် The tall man into the road looked surprised. Ran, there are too many of them. We are surrounded, he shouted. The tall man in the road, lambo machine is Luga. Totamamon Luale looked surprised. Looked ka SEMED seemed bombo di suretipe. Looked surprised and order bombore. Ran, there are too many of them. We are surrounded, he shouted. Dua lan all like ran. Pija he, there are too many of them. Truma lumya. We are surrounded. Ngaruro wine can yabi so we do lan all like but Dabime, the knights could not see who he was shouting to. Knights Simudan Yashiria could not see Madriyahu who he was shouting to. Dubudu, Lamido only the lesora Madriyahu. Shouting to Ajara Dua. Lan ora, Majama through Lan ora, a wima young Ludia Wokua. Lan or lighter. Arajan shouting to Netone. Dua friendly came in there, Paul you there. The debate in a bar, shout at your minia jaro, do I let all like that, but I may do that the genie all like that, how like that? Arajan was shout at Netone, shout to a we machine to Maja Masulu, Ja on to a land ora, shout at God, do that the genie all like that, how like that, now like that. Arajan shout to me, shout at the quasi no? Go after him, cried one of the knights. Simudan Yasiga, Lampiore, Obido Pio like that, go after him, do not go like that he. It is Robin Hood, catch him. Robin Hood's bear, Panja he so we got pure like that. Let's go to page number 29. The tall man ran into the forest and the knights ran after him. Verb got run, subject got tall man. Into the forest got adversaries of derision. Toramamone Luale ran into the forest, did not take Wimpire. The knights ran after him. Knights, Simuta Yashidiale ran after him. Do not go like Jare, Pamuto like Jare. The master after Nebula ran after him, got a 2 and now gonna be like that. So after you to the expression to Gushi. I don't know no. After you take a palace rock. Kua Mosamlu, Moto go point like that. Kubina Matingation tiny or good thing Usa Pide in it. Your Saba also be like that. Allusion of Usa Pide in it. Don't know that after you net don't know. After you that me in Saba, me in Lopa, me in Tuaba, Alumi Usa Pide and in natural building a comma, the after you net Puripano. Now, you first, YOUU, FIRST first. You first, so I don't know who. I don't know that me in low light. I'll be pure at a bitch. I do it. I mean, you first year meaning a palace or a load of cool. Go ale lugama. Good thing at Lugama.
ဒါပေမဲ့ကိုကလှုပ်ဖို့ကြောက်တဲ့အတွက်နော်ကိုကမလှုပ်နိုင်တဲ့အတွက်ကိုတငယ်ချင်းကိုကကဲမင်းရင်လှုပ်လိုက်ကွာငါတော့မလှုပ်သေးဘူးအဲ့လိုပုံစံမျိုးပြောချင်တဲ့အခါမှာကျွန်တော် you first နဲ့သုံးတယ်ပေါ့နော်ဒါတော့ after you နဲ့ you first ရဲ့ကွာခြားချက်ပေါ့နော် The soldiers followed and so did the crossbowmen အဲ့တော့ verb က followed subject က the soldiers so did the crossbowmen အဲ့တော့စစ်သားတွေကလည်းအခုနလူနောက်ကပြေးပြီးတော့လိုက်ကြတယ် so did the crossbowmen ကဒီဒူးလေးကိုင်တဲ့သူတွေဒူးလေးကိုင်တဲ့သူတွေကလည်းအနောက်ကနေပြေးလိုက်ကြတယ် They chased the tall man for half the day အဲ့တော့ they chased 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 ရဲ့ meaning က to catch to follow နော် to catch to follow to follow to catch sorry to follow to catch အနောက်ကနေလိုက်ဖမ်းတာကျွန်တော်တို့က chased လို့သုံးတယ်ဆိုတော့ the cat chases the mouse the cat chases the mouse ဆိုလို့ရှိရင်တောင်ကကြွက်ကိုလိုက်ဖမ်းတယ် the police chases the thiefရဲကတခုကိုလိုက်ဖမ်းတယ်အဲ့လိုမျိုး to follow to catch ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဆိုတော့ they chased the tall man for half the day but little John knew the forest too well and the night could not catch him and a verb က chased subject က the tall man က object for half the day က adverb phrase of time but little John knew the forest too well အဲ့ဒါပါလဲဆိုတော့ but ဆိုတဲ့ conjunction ပါတယ် little John ဆိုတဲ့ subject ပါတယ် new ဆိုတဲ့ verb ပါတယ် conjunction ရဲ့ subject ရဲ့ verb ဖြစ်ပါတယ်အဲ့ဒါကြောင့်သူက clause ဘာ clause လဲဆိုတော့ adverb clause of contract နော်ဒီသူတို့ကအဲ့ဒီ tall man ထထမောင်းနဲ့လူနောက်ကိုလိုက်နေပေမဲ့လေဆိုတော့အဲ့ဒီထထမောင်းနဲ့လူကဒီမှာ little John နော်သူက little John သူကသူဒါ Robin Hood ဆိုပြီးတော့ပြောတယ်သူက little John ဖြစ်နေတယ်အဲ့တော့ little John ကတတော်အကြောင်းကိုကောင်းကောင်းသိတယ်နေမြေကျွမ်းကျင်တဲ့အတွက်ကြောင့် the night could not catch him ဒီစစ်မှုထမ်းရရှိတွေကသူ့ကိုမဖမ်းမိကြဘူး Little John had been alone အဲ့တော့တကယ်တမ်းကျတော့ Little John ကတယောက်တည်းနော်သူကတယောက်တည်းပဲသူကအော်ပြောလိုက်တယ်ဆိုတော့သူကဘယ်သူမှအော်ပြောတာမဟုတ်ဘူးသူက faint လုပ်လိုက်တာတကယ်တမ်းကျသူကတယောက်တည်းအဲ့တော့ the other outlaws were with the real Robin Hood in another part of the forest တခြား outlaws တွေတခြားဒီတောပုံကြီးတွေက were with the real Robin Hood တကယ်တမ်း Robin Hood အစစ်မှန်တဲ့အတူရှိနေတယ် in another part of the forest တခြားတစ်တော်ရဲ့တခြားအစိပ်ပိုင်းတခြားနေရာတစ်ခုမှာ Robin Hood နဲ့အတူတူရှိနေခဲ့ကြတယ် Robin was standing in the middle of a narrow road when the fat miller appeared and a verb က was standing subject က Robin in the middle of a narrow road က adverb phrase of place when first miller appears က adverb phrase of time အဲ့တော့ first miller ကဂျုံလုပ်တာဂျုံပိုင်ရှင်ဂျုံဆက်ယုံပိုင်ရှင်ဒါမှမဟုတ်ဂျုံလုပ်တာသူကျွန်တော် miller လို့ခေါ်တယ်အဲ့တော့ဂျုံလုပ်တာဝိုင်းဖက်ဖိုင်းနဲ့ဒီဂျုံလုပ်တာပေါ်လာတဲ့အချိန်မှာရောက်လာတဲ့အချိန်မှာ Robin ကဒီလမ်းချင်းလေးသူတို့လာတဲ့လမ်းချင်းလေးရဲ့လမ်းလေကောင်မှာမတ်တက်ရက်နေတယ် The miller was riding in a smaller open cart and a verb က was riding subject က the miller in a smaller open cart က adverb phrase of place အဲ့တော့ဂျုံလုပ်တာကသူက riding in a smaller open cart လှည့်သေးလေးနော်လှည့်သေးလေးတစ်ခုကိုစီးလာတယ် Two knights rode on horse beside the cart and a verb က rode subject က two knights on horse က adverb phrase of place beside the cart က adverb phrase of place အဲ့တော့ two knight နော်ဒီစစ်သူရဲ့ကောင်စစ်မှုထမ်းအရာရှိ2ယောက်ကလည်းဒီ beside the cart ဒီလှဲကိုခြံရံပြီးတော့လိုက်ပါလာကြတယ်ညင်းစီးပြီးတော့လိုက်ပါလာကြတယ် The woman and the child walked a little way behind အဲ့တော့ WOMEN ငါ plural နောက်အများကြီး WOMEN ငါသူကနောက်အနေကြီးအဲ့တော့မိန်းမတွေအများကြီးเนาะအမျိုးသမီးတွေအများကြီးကိုပြောချင်တဲ့အခါမှာကျွန်တော် WOMEN ကိုသုံးရတယ်သူရဲ့အဓိပ္ပာယ်က sorry သူရဲ့အတန်ထွက်က women ဆိုတဲ့အတန်ထွက် WOMEN woman ကကြတော့တယောက်တည်း woman WOMEN woman ကကြတော့တယောက်တည်း women ကကြတော့အမျိုးသမီးအများကြီးကိုပြောတာအဲ့တော့ child ကလည်းကလေးတယောက်တည်းကလေးအများကြီးဆိုလို့ရှိရင် CHILDREN children အဲ့တော့ the women and child walked a little way behind walked လမ်းလျှောက်လာတယ် a little way behind နောက်နော်ခက်လန်းကနေပြီးတော့လမ်းလျှောက်လာတယ် Where are you going good miller Robin called out အဲ့တော့ Robin ကအော်ပြီးပြောလိုက်တယ် Where are you going good miller ဘယ်ကိုသွားတာပါလဲကျုံလို့သားနော် good miller ရေဘယ်ကိုသွားတာပါလဲဆိုပြီးတော့ Robin Hood ကပြောလိုက်တယ်
ဒီလိုအခြေအနေမျိုးပေါ့နော်လမ်းချင်းလေးမှာ Robin Hood ကလမ်းလေးကောင်မှာမတက်ရနေတယ်ပြီးတော့မီလာပေါ်လာတဲ့အချိန်မှာ Robin Hood ကလမ်းပြောလိုက်တယ် Where are you going Good Mila ဘယ်ကိုသွားတာပါလဲ Good Mila ရေးဆိုပြီးတော့လမ်းပြောလိုက်တယ် So let's turn to page number 29 sorry page number 30 let's turn to page number 30 The Mila did not reply not the Mila did not reply so Mila ဂျုံလို့တာက did not reply ဘာမှပြန်မပြောဘူး Robin ကမိတာကိုဘာမှပြန်မဖြေဘူး Instead the knight who spoke English said အဲ့တော့ instead ရဲ့ meaning ကသူကအစားလို့တစုံတစ်ယောက်ရဲ့အစားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ Mila ရဲ့အစားနော် the knight စစ်မှုထမ်းအရာရှိကနေပြီးတော့ပြန်ပြောလိုက်တယ် who spoke English နော်အင်္ဂလိပ်စကားပြောတတ်တဲ့စစ်မှုထမ်းအရာရှိကနေပြီးတော့သူကနေပြီးတော့ Mila ရဲ့အစားပြောလိုက်တယ် we are going to Nottingham ငါတို့ Nottingham ကိုသွားတာပါဆိုပြီးတော့ပြောလိုက်တယ်ပေါ့နော်အဲ့တော့ instead ကိုဒီလိုတစ်လုံးနဲ့သုံးမယ်ဆိုလို့ရှိရင်ကျွန်တော် sentence ရဲ့အရှိမကိုမခံပြီးသုံးရင်တော့ဒါမှမဟုတ်လို့ရှိရင် sentence ရဲ့အနောက်မှာသုံးအဲ့လိုသုံးပေးရတယ်အဲ့တော့ instead ပုံစံမျိုးကျွန်တော် instead of ဆိုတဲ့အဓိပ္ပာယ်ရှိသေးတယ် instead of အနောက်ကကျွန်တော်တို့ဒီ noun လိုက်ပေးရတယ် noun ဒါမှမဟုတ်လို့ရှိရင် verb ing လိုက်ပေးရတယ်ဆိုတော့ instead of noun ဆိုလို့ရှိရင် instead of my brother my mom scolds me my mom scolds me instead of my brother ဆိုတော့ကျွန်တော်ရဲ့အကူအစားကျွန်တော်ကိုအမေကလာဆူနေတယ်ဆိုတော့တကယ်တမ်းအမလောက်ထားတာကကျွန်တော်ရဲ့အကူအမလောက်ထားတာအဲ့တော့အမေဆူတော့ကျွန်တော်ကိုဆူတယ်ဆိုတော့ကျွန်တော်ရဲ့အကူဆူရမယ်အစားကျွန်တော်အမေကလာဆူနေတယ်ဆိုတော့ my mom scolds me instead of my brother okay အဲ့တော့ကျွန်တော်ကဒီကျောင်းကိုသွားရမယ်အစားရုပ်ရှင်ကိုသွားခဲ့တယ်ဆိုတော့ instead of going to school I went to movie theater instead of going to school I went to movie theater ဆိုတော့ကျောင်းကိုသွားရမယ်အစားရုပ်ရှင်ကိုသွားတယ်အဲ့လိုမျိုးအစားလို့ပြောချင်တဲ့အခါမှာကျွန်တော် instead of ကိုသုံးပြရတယ်ပေါ့နော်ဆိုတော့ we are going to Nottingham ငါတို့ Nottingham ကိုသွားနေတယ်ဆိုပြီးတော့ဒီ night က Mila ရဲ့အစားပြန်ပြီးတော့ဖြေတယ် let us pass ငါတို့သွားပြစီ or do you mean to hurt these women and the child ဆိုတော့ do you mean to hurt these women and the child မင်းကဒီမိန်းမတွေနဲ့ဒီကလေးကိုဒုက္ခပေးချင်တာလားပေါ့နော်အဲ့တော့ mean ရဲ့ mean ကိုကျွန်တော်တို့ verb အနေနဲ့လည်းသုံးတယ် adjective အနေနဲ့လည်းသုံးတယ် verb အနေနဲ့သုံးမယ်ဆိုလို့ရှိရင်သူရဲ့အဓိပ္ပာယ်ရသည်ဆိုလိုသည်ဆိုတဲ့အဓိပ္ပာယ်ပေါ့နော် mean ကို adjective အနေနဲ့သုံးမယ်ဆိုလို့ရှိရင်ကစီနဲ့တော့ကောက်ကျစ်တော့ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ဒီ sentence တွေမှာကျွန်တော်တို့ verb အနေနဲ့သုံးထားတယ်ဆိုတော့ do you mean to hurt these women and child မင်းကဒီမိန်းမနဲ့ကလေးတွေကိုဒုက္ခရောက်ဖို့ရည်ရွယ်တာလားဒုက္ခရောက်စေချင်တာလားဒုက္ခပေးချင်တာလားပေါ့ I'm talking to the miller said Robin ဆိုတော့ said Robin ကပြောလိုက်တယ် I'm talking to the miller ငါ Mila ကိုဒီ Mila ကိုငါစကားပြောနေတာမင်းကိုပြောနေတာမဟုတ်ဘူးပေါ့နော်အဲ့တော့ talk to ရဲ့နောက်မှာကျွန်တော်တို့လူကိုလိုက်ပေးရတယ်အဲ့တော့ talk to ပုံစံမျိုး talk with လည်းရှိသေးတယ်အဲ့တော့ talk to နဲ့ talk with ရဲ့အနောက်မှာကျွန်တော်တို့ကလူကိုလိုက်ပေးရတယ်အဲ့တော့ talk to the miller talk with Mila talk with the Miller talk to the Miller လို့ပေါ့နော်အဲ့တော့ talk to နဲ့ talk with ရဲ့ကွာခြားချက်ကဘာလဲဆိုတော့ဒီ talk to ရဲ့အဓိပ္ပာယ်ကဒီမှာ I'm talking to the Miller မှာဒီ I ဆိုတဲ့ Robin Hood က Miller ဆိုတဲ့နော်ဒီဖုန်းတော်ကြီးကိုဒီဖုန်း Miller ဟန်ဆောင်လာတဲ့ဒီဖုန်းတော်ကြီးကိုစကားပြောစရာစကားတွေအများကြီးရှိနေတယ်ဒါပေမဲ့ Miller ဘက်ကနေပြီးတော့ Robin ကိုပြန်ပြီးပြောစရာစကားမရှိဘူး Robin ဘက်ကနေပြီးတော့ပဲတစ်ဖက်သက်ပြောစရာစကားရှိနေတယ်အဲ့ဒီမှာကျွန်တော်က talk to နဲ့သုံးတယ်ဆိုတော့ talk to နဲ့သုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကိုယ့်ဘက်ကနေရင်ဖွင့်တာပဲဖြစ်ဖြစ်ကိုယ့်ဘက်ကနေစူတာပဲဖြစ်ဖြစ်ကိုယ့်ဘက်ကနေတခုခုကိုတိုင်တန်းတာပဲဖြစ်ဖြစ်အဲ့လိုအဓိပ္ပာယ်မျိုးမှာကျွန်တော်က talk to နဲ့သုံးတယ်ဒါမှမဟုတ်ကိုယ့်ဘက်ကနေလည်းစကားပြောစရာရှိတယ်ဟိုဘက်ကနေလည်းကျွန်တော်တို့သူ့ဘက်ကနေလည်းကိုယ့်ကိုပြန်ပြီးတော့ပြောစရာအကြောင်းအရာတွေရှိနေတယ်နှစ်ဦးနှစ်ဖက်အပြန်အလှန်ပြောစရာရှိနေတဲ့အခါမှာကျွန်တော် talk with နဲ့သုံးပြရတယ်ဆိုတော့ I'm talking with the Miller ဆိုလို့ရှိရင်ဒီ Robin Hood က Miller နဲ့ပြောစရာစကားတွေပြောနေကြတယ် Robin Hood ကလည်း Miller ကိုစကားပြောမယ် Miller ကလည်း Robin Hood ကိုစကားပြောမယ်အဲ့လိုအခြေအနေမျိုးမှာကျွန်တော်တို့က talking with နဲ့သုံးပြရတယ်ဒီမှာကျတော့ Robin Hood ကပဲ Miller ကိုစကားပြောစရာရှိတယ် Miller ကနေပြီးတော့ Robin Hood ကိုပြောစရာအကြောင်းမရှိဘူးအဲ့အတွက်ကြောင့်ကျွန်တော်က talk to နဲ့သုံးတယ်ပေါ့နော်ဆိုတော့ I'm talking to the Miller ငါ Miller ကိုစကားပြောနေတာပါဆိုပြီးတော့လှမ်းပြီးတော့ပြောလိုက်တယ် let him answer သူပြောပါစေသူပဲဖြေပါစေမင်းမဖြေနဲ့ပေါ့နော် but the first Miller said nothing ဒါပေမဲ့ first Miller ဒီဝါဖိုင်ဂျုံလောက်တာက said nothing ဘာမှပြန်မပြောဘူးရင်ကုန်နှုတ်ပိတ်လုပ်နေတယ် so Robin walked up to the cart အဲ့လိုနဲ့ပဲ Robin
Robin walked up to the car verb က walked up to the car's adverb phrase of direction လှဲစီကိုလမ်းလျှောက်သွားတယ် all travelers who pass through Sherwood must pay a tax he told the mailer အဲ့တော့ he က Robin Hood ကို refer လုပ်တာတယ်အဲ့တော့ Robin Hood ကနေပြီးတော့ mailer ကိုပြောလိုက်တယ် all traveler ခီးသွားအကုန်လုံး who pass through Sherwood တေတော်တွေကိုဖြတ်တဲ့ခီးသွားတွေအကုန်လုံးက must pay a tax အခွန်ဆောင်ရမယ်ဆိုပြီးတော့ပြောလိုက်တယ် we will take a little flour from you but we will take only small bags အဲ့တော့ flour flour ကဂျုံကိုကျွန်တော်ပြောတယ်ဆိုတော့ we will take a little flour from you ငါတို့မင်းစီကဂျုံလေးနည်းနည်းယူမယ် but ဒါပေမဲ့ we will take only the small bags ဒါပေမဲ့ငါတို့the small bags ဆိုတော့တိတိလေးတွေကိုပဲငါတို့ယူမှာပါကြီးတွေကိုထားခဲ့မယ်ဆိုတဲ့အဓိပ္ပာယ် Mila's face turned red အဲ့တော့ Mila's face Mila ရဲ့မျက်နှာကဂျုံလုံးသားရဲ့မျက်နှာက turned red နီးရဲသွားတယ်ဘာလို့လဲဆိုတော့တိတိလေးထဲမှာသူ့ရဲ့ဒီရွှေတွေငွေတွေအခွန်ကောက်လာတဲ့ရွှေတွေငွေတွေကိုထည့်ထားတာဦးအဲ့တော့ Robin Hood ကအဲ့ဒီတိတိလေးကိုပဲယူမယ်ပြောတော့သူ့ရဲ့မျက်နှာကနီးရဲသွားတယ် Suddenly ရုတ်တရက်ဆိုသလိုပဲ he put his hand into his shirt and pulled out a sword but Robin caught the Mila's hand so suddenly ရုတ်တရက်ဆိုသလိုပဲ he put his hand into his shirt သူကသူ့ရဲ့လက်ကိုသူ့ရဲ့အင်ဂျီတွေကိုနှိုက်လိုက်တယ် and pulled out ပြီးတော့ဆွဲထုတ်လိုက်တယ် a sword ဓာတ်တစ်ချောင်းကိုဆွဲထုတ်လိုက်တယ် but ဒါပေမဲ့ Robin caught the Mila's hand Robin ကဒီ Mila ရဲ့လက်ကိုဖမ်းလိုက်တယ်နော်အချိန်မီဖမ်းထားနိုင်လိုက်တယ် so this is a pretty sword said Robin ကပြောလိုက်တယ်ဒီဓာတ်ကတော်တော်လှတဲ့ဓာတ်ပဲ it does not belong to a miller I'm sure so belong to ရဲ့ meaning ကပိုင်ဆိုင်ကြောင်းကိုပေါ်ပြတာဆိုတော့ it does not belong to a miller ဒီဓာတ်က its က pretty sword ကို refer လုပ်ထားတယ်ဒီဓာတ်ထလှလီက miller ဂျုံလို့သားတယောက်နဲ့ဘာမှမသက်ဆိုင်ပါဘူး I'm sure သိကြပါတယ် I'll take it as a gift from you ဒီဓာတ်ကိုငါမင်းစီကနေပေးတဲ့လက်ဆောင်ဖြစ်ငါတင်ထားလိုက်မယ်ငါယူထားလိုက်မယ် then ထုံနောက်မှာတော့အဲ့လိုပြောပြီးတဲ့နောက်မှာ Robin pulled the miller out of the cart and threw him onto the road ဆိုတော့ verb က pulled subject က Robin the miller object out of the cart က adverb phrase of direction ဆိုတော့ threw က verb Robin နဲ့ပြန်ဆက်မယ် Robin threw him onto the road threw က verb subject က Robin him က object onto the road က adverb phrase of direction ဆိုတော့ Robin က Miller ကိုဆွဲပြီးတော့လှဲပေါ်ကနေဆွဲပြီးတော့လမ်းမပေါ်ကိုတွန်းထုတ်လိုက်တယ် okay အဲ့တော့ Robin ကနေပြီးတော့ဒီ Miller စီကနေရွှေတွေကိုနော်ယူလိုက်နိုင်ပြီဆိုတော့ဒီရွှေတွေနဲ့ Robin ကဘာလုပ်မှာလဲဆိုတော့နောက်ထပ်ဗီဒီယိုတွေမှာဆက်ပြီးတော့ကြည့်ကြပါမယ် so let's call it a day please make sure to subscribe my channel and I'll see you in the next video bye bye